ဒါတစင်ဤအလျာအကြောင်းအဲ့ဒီတုန်းကငါတို့အရန်ပြင်းနေခဲ့တယ်ပြင်းတယ်ဆိုတာတမယိုးကျဝိထုတွေကိုဖတ်ရင်ပြင်းလာတာတခါလာလဲဒါမျိုးပုံစံတွေကြီးပဲလို့ခံစားရတာမျိုးကောင်းဤမကောင်းဤတွေပြောချင်တာမျိုးထက်ဤလဲလဲကြီးဖြစ်လာတာကိုဆိုလိုတယ်ဂီတဘတ်မှာလဲအဲ့လိုပဲဖြစ်နေတော့အနောက်တောင်မုတ်တုံးဆိုတဲ့အခွေထွက်လာတယ်ဒုက္ခမျိုးတော့ရွှေရောင်နေရများဟေးငါတို့ဖတ်ဘူးတဲ့စာအုပ်များလားခွေးဥတန်တွေပါထွက်နေတယ်ဆိုပြီးတချင်းစာအုပ်လှမ်းကြည့်တော့ဆရာမြတ်တန်းတင်အားကျေးဇူးတင်ပါသည်တဲ့ဖရာဖရာတချင်းလှုပ်ပြပြီပေါ့ကြီးကို၃ဆင်းလောက်ချိန်ပြီးအတကုံအော်ပြတယ်ငဲတန်းတွေတောင်ပါတယ်စောက်ရမ်းညှိတယ်ကွာငါတို့အစာပြေသွားခဲ့တယ်ငါခေတာပေါ်မှာဖိုင်ဘာပြားနဲ့အနောက်တောင်မုတ်တုံရဲ့ကာဘာဒီဇိုင်းကိုပုံတူလုပ်ပြီးကတ်ထားတဲ့အပြင်ဂီတာအတွင်းနေရာမှာဆော့ပန်နဲ့ရေးထားလိုက်သေးတယ်။ငါ့ဤနံယိုးများအောက်ဖြတ်တန်းတိုက်ခတ်လာသောအနောက်တောင်မုတ်တုံလေးတဲ့ဂီတာဘက်မှာအဲ့ဒီလိုအသစ်တစ်ခု music found အသစ်တစ်ခုနဲ့တွေ့ပြီးယူသစ်နေကြတော့ဓာတ်စင်းဤအလျားနဲ့တွေ့တာပဲငါတို့ခေတ်ကမိုဘိုင်းဖုန်းတွေမှမရှိခဲ့တာကိုစာအုပ်ဂီတာလက်ပည့်ရည်ဆိုင်အဲ့လိုတွေနဲ့ပတ်ချာလှည့်နေကြတော့ဘော်ဒါတယောက်တည်လာတဲ့တရက်ဖူမဂဇိန်ထဲမှာသွားတွေ့တာရဲ့ဟိတ်ကောင်တွေဓာတ်ဖက်ကြည့်စမ်းတဲ့ဓာတ်စင်းဤအလျားဆိုတဲ့ဝိထုတို့လေးရေးသူကငိမ့်အေးအိမ့်တဲ့ဒီနာမည်ငါတို့မသိဘူးတယောက်တစ်လက်စီဖတ်တယ်အစ်တစ်ခုပဲသူဟာကငါတို့မြင်မှုနေကြပုံစံမျိုးမဟုတ်ဘူးဆိုလိုတာကဇက်အိမ်ကိုကတမျိုးဖြစ်နေတယ်အခန်းကြီးခွဲထားတယ်အဖွင့်အခန်းရဲ့ခေါင်းစဉ်ကຫນွေဦးရနန်းတဲ့အသက်80ကျော်အဖိုးအိုကြီးတယောက်ကသူ့ရဲ့ယွန်းတစ်တာကိုဖွင့်ကြည့်တာနဲ့စောင့်ဖွင့်ထားတယ်အမှတ်တရပစ္စည်းတချို့ထွက်လာတယ်စုတစိတ်တွေတေးဆုံးသွားတဲ့သူ့ချစ်သူရဲ့ဓာတ်ပုံအဝေးရောက်သားသမီးတွေရဲ့အတူနေစဉ်ကပုံရိပ်တွေအဲ့ဒီအထိအဖိုးကြီးကဘာမှမဖြစ်သေးဘူးအဲ့ဒါတွေပြီးတော့ကျေးတတူးနဲ့လှုပ်ထားတဲ့ဓားပပူလေးနှစ်လက်ကိုသွားဆံမိတယ်ဆောင်မူတိုင်းသူရဲကောင်းတွေဆောင်လေးရှိတဲ့ဓားတိတိလေးနှစ်လက်သွေးတွေစွန့်နေသေးတယ်အဖိုးကြီးစိတ်တွေလှုပ်ရှားလာတယ်ကရုံကရင်တွေဖြစ်လာတယ်သူ့မှတ်ဉာဏ်တွေကအတိတ်ကိုပြေးလွှာကုန်ပြီဒုတိယအခန်းရောက်တဲ့မျက်ဝင်းပုံရိပ်တက်ပြခွက်တက်တဲ့ဖြစ်ရတဲ့ချို့ကိုပြောပြပြန်ရောတော်လန်ရေးသမားတယောက်ဟာဂျပန်ကင်ပေတိုင်းစခန်းထဲမှာအနှိမ့်ဆက်ခံနေရတယ်။တေလူမျောပါဖြစ်နေပြီ။အဲ့ဒီမှာစာရေးဆရာသုံးထားတဲ့ဝါကြတွေငါတို့တစ်ခါမှမမြင်ဘူးဘူး။အစာဘိုက်ထဲမှာဘာအစာမှရှိတော့မည်မထင်။ရေးခေါင်းပေါ်မှပေါ်ပေါ်များများလောင်းချနေသောရေအဆက်ဆက်သည်သာအသက်ဆက်ရာအဲ့လိုအတူပြက်ပြက်တွေနဲ့ကင်ပေတိုင်းငရဲကန်းကိုပုံဖော်ပြထားတယ်သူ့ကိုနှိပ်ဆက်ပြီးစစ်မေးနေတယ်မင်းတို့လက်နက်တွေဘယ်မှာဝတ်ထားလဲလူဝင်အားဘယ်လောက်ရှိလဲအဆက်မပြတ်နှိပ်ဆက်ပြီးစစ်တယ်သူမဖြေဘူးသူနဲ့တူဖမ်းခံထားရတဲ့တော်လန်ရေးရဲဘော်တွေဟာထက်မြတဲ့ဂျပန်ကင်တိုဓားအောက်မှာတည်ကုန်ပြီးသူလုံးဝမဖြစ်ပဲပေးခံနေတယ်။တော်လန်ရေးအတွက်အနှိမ့်ဆက်ခံပြီးတေပြစ်လိုက်တော့မယ်လို့ထုံးဖြတ်ထားတယ်။တနတ်တန်တွေနီလာတယ်။သူ့ကိုစကားပြန်တဲ့အတူဂျပန်ဘူတယောက်ရောက်လာပြီးနောက်ဆုံးချိန်စစ်မေးတယ်။သူပြန်မဖြစ်ဘူး။ဂျပန်စစ်ဘူကဓားရှည်ကိုဆွဲထုတ်လိုက်ပြီးသူ့ကိုစိုက်ကြည့်တယ်။သူပြန်ကြည့်တယ်။မီးအိမ်ရဲ့နီးကျင်ကျင်အလင်းအောင်အောက်မှာအပြန်လှန်စိုက်ကြည့်နေကြတယ်။ဂျပန်စစ်ဘိုအကြောက်တရားမတွေ့ပါလားတစ်ချက်လောက်မင်းမျက်ဝင်းနဲ့အကြောက်တရားလေးတစွန်းတစပေါ်လိုက်စမ်းပါငါခုတ်တက်ပြီမင်းကဘာကြောင့်ဒီလောက်တည်ငြိမ်နေရတာလဲဗမာမင်းမမုန်းနဲ့မကြောက်နဲ့ရန်သူဟာသူ့အလုပ်သူ့လုပ်တော့မယ်တသက်မှာနှစ်ခါမတည်ဘူးကွာအဖေအမေညီမလေးငါနိုင်ငံတော့ငါနှုတ်ဆက်ခဲ့ပါတယ်ဂျပန်စစ်ဘိုငါရှုံးပြီသ
ူမျက်လုံးထဲမှာငါလိုချင်တဲ့အကြောက်တရားလုံးလုံးမတွေ့ဘူးတရှိဟာလှစ်ခနဲခုတ်တယ်မိရဲ့နီနီလေးကိုဆွဲချိတ်ထားတဲ့ကျိုးကိုတီကနဲဖျက်ချလိုက်တယ်စကဲပြန်ကိုလှမ်းပြောတယ်သူ့ကိုလှုပ်ပေးလိုက်တော့တဲ့ဂျပန်စစ်ဘိုကနောက်ကိုနှလန်းဆုပ်တယ်တော်လှန်ရေးတပ်သားကိုစိုက်ကြည့်တယ်အကြည့်ချင်းပြိုင်တယ်အလေးပြုပြီးခြာကနဲလှည့်ထွက်သွားတယ်နောက်တစ်ခါမြဝင်းပုံရင်းနှစ်ပြခွက်နှစ်လာတန်ကြာသွားခဲ့ပြီဂျပန်တွေဟာတဆုပ်ထဲဆုပ်ပြေးနေရပြီဆုပ်ပြေးနေတဲ့ဂျပန်တပ်မကိုနောက်ဆုံးကနေအသေးခံတပ်တစ်ခုကကာပြီးစုပ်နေတယ်ကတ်လိုက်လာတဲ့ရန်သူဗမာတပ်တွေနဲ့လုံထွေးစားပြူလာတယ်နောက်ဆုံးလှန့်စုထိုးတဲ့အဆင့်ထိရောက်သွားပြီးစာရေးဆရာကစစ်မြေပြင်ကိုအောက်ပါအတိုင်းရေးပြတယ်ပကြီးကမဟုတ်တေးသချင်းမဟုတ်ရုပ်ရှင်ကမဟုတ်ရင်ကျိမှုဇက်ပွဲမဟုတ်စိုးရွားရက်ဆက်သောဖြစ်ရမှန်တစ်ခုသာဖြစ်သည်တဲ့ဂျပန်တွေရဲ့အလောင်းတွေကပင်လယ်ပြင်ကြီးဖြစ်သွားတယ်ဗမာတပ်တွေကအကျဉ်းကျန်တွေကိုလိုက်ရှင်းနေတယ်အဲ့မှာအလောင်းပုံကြီးတွေကဂျပန်တယောက်ကုန်းပြီးဒူးထောက်ထိုင်နေဒက်ရှိကြီးကိုကင်ထားလို့ဗမာကောင်းဆောင်ကသူ့အနာကတ်သွားတယ်တယောက်နဲ့တယောက်မှတ်မိဟန်ပြတယ်ဒူးထောက်ပြီးမျက်နှာချင်းဆိုင်တယ်ဗမာကဂျပန်ဘူကိုလှမ်းပြောတယ်လက်နဲ့ချလိုက်ပါတဲ့ဘာမှပြန်မပြောဘူးအပြန်လှန်စိုက်ကြည့်နေကြတယ်အမုန်းမပါမန်မာနမပါစာနာစိတ်ပါလေးစားစိတ်ပါအတိမှတ်ပြူခြင်းတို့ပါသည်ဂျပန်ကသူ့ဒက်ရှိကြီးကိုမြေမှာထိုးဆိုင်လိုက်ပြီးပြုံးပြတယ်ဗမာကမတည့်ရတဲ့သူစစ်သားတွေကိုစေးအိတ်ယူလာပေးဖို့လမ်းပြောကန်နီဂျပန်စစ်ဘိုကသူ့ခါးကြတဲ့ကင်တိုသားကိုလှစ်ခနဲဆွဲထုတ်တယ်။တက်ဆက်ကမပြေးလိုက်ဘူး။သူ့ဘိုက်ကိုသူ့ဘာသာထိုးခွဲပစ်လိုက်တယ်။သူလေးစားခဲ့မှုတဲ့ဗမာစစ်သားကိုပြုံးပြသွားခဲ့တယ်။သူကီတွင်းအော်ဟစ်လိုက်တန်ဟာသူ့ဇာတိဖူဂျီယာမတောင်ကြီးကရွာကလေးစီကိုလွင့်ပြန်သွားခဲ့ပြီ။ထိုးတောင်ကြီးတွင်သူ့နှလုံးရှိ၏ထိုးတောင်ကြီးတွင်သူ့မိခင်ရှိ၏ထိုးတောင်ကြီးတွင်သူ၏တန်ရုံးစဉ်ရှိ၏ထိုးတောင်ကြီးတွင်သူ့ချစ်ခြင်းရှိ၏ထိုးတောင်ကြီးတွင်သူ၏တရားဓမ္မဖြင့်မွေ့ပျော်ရာဖုံးတော်ကြီးကြောင်းရှိ၏ဆိုင်းဆရာကအဲ့လိုရေးပြထားတယ်ဗမာစစ်သားဟာရှေ့တလန်းတိုးတယ်အသက်မဲ့နေတဲ့ဂျပန်စစ်ဘိုကိုအလေးပြုတယ်အလောင်းကိုပေါ်ကိုဆက်ဆန်းလိုက်တော့သွေးတွေစွန့်ပီနေတဲ့ဗပုဓာတီတီလေးနှစ်လက်ကိုရှာတွေ့ခဲ့တယ်နောက်တခန်းပြောင်းတယ်နှွေဦးစီစာအသက်80ကျော်အဖိုးကြီးဟာမျက်ရည်တုပ်နေတယ်ဓာဗပုရုပ်ကလေးတွေကိုကြစ်ကြစ်ပါအောင်ဆုပ်ထားတယ်လူအိုကြီးဟာတုံတုံရင်ရင်ဖြစ်နေစဲပဲမျက်လုံးဖွင့်တယ်ဘဝနေဝင်ချိန်ကိုဆက်နှစ်ပြီးပေ90လောက်ပဲကျဲတဲ့တိုက်ခန်းလေးထဲမှာစောင့်ဆိုင်နေရရှာပြီးခောက်ထုတ်ခောက်ပြန်လျှောက်တယ်။ဘဲမှသွားလို့မရရှာတော့တဲ့ဘဝဝရန်တာကကလထိုင်လေးမှာပဲတငုတ်တုတ်တုတ်ထိုင်နေုံပဲတက်နိုင်ရှာတော့တယ်။အထီးကျန်လူအိုကြီးရဲ့ဘဝကိုရေးပြထားတယ်။ထိုချိန်တွင်ကွန်ကရစ်တောအုပ်ကြီးသည်မြို့ကောင်းကင်ရှိနေလုံးကြီးကိုဖျက်ခနဲခုံဆွဲကသူတို့နောက်ကျောတွင်ကွယ်ဝှက်ထားလိုက်၏တဲ့ဆက်လန်းဆုံးသွားတယ်ငါတို့ပေါ်တာတစုဟာဘာစကားမှမပြောနိုင်ကြတော့ဘူးအေးဆက်နေတဲ့လက်ဖက်ရည်တွေကိုတကွက်ကွက်ကြိုက်တယ်စစ်ကလက်တွေဖွာတယ်အဝေးကိုငေးကြည့်တယ်ဗပုဓာတို့လေးနှစ်လက်ကိုစုပ်ကိုင်းပြီးတိုက်မြင့်ကြီးပေါ်ကဗရန်ဒါမှာငူတူတူထိုင်နေမဲ့အဖိုးအိုကြီးကိုမြင်အောင်ကြည့်နေတယ်ထူးဆန်းတဲ့ဝဲကြအတူတွေကိုအံ့ဩတုန်လှုပ်တယ်လူတကာရေးလေးမရှိတဲ့ဇက်ကွက်မျိုးကိုဖတ်ပြီးအဲ့လူကဘလို့လူများလဲလို့မေးခွန်းထုတ်နေကြတယ်။နောက်နှစ်အနေငယ်အကြာမှာငါတို့ပေါ်တာအုပ်စုတွေကတယောက်အိမ်အောင်ကြတယ်။မကြဘူး။သမီးလေးတယောက်ရတယ်။ဟိကောင်တွေလှုပ်ကြပါအောင်။သမီးကိုနာမည်ပေးကြပါတဲ့။တိုင်းပင်မထားပဲပြိုင်တူအတန်ထွက်လာကြတယ်။ငိမ့်အေးအိမ်တဲ့။ငိမ့်အေးအိမ်ဆိုတဲ့စာရေးဆရာဟာယောက်ျားကြီးမှန်ငါတို့တိပါခုခါမှာကုံတယ်မာကြီးလုံနေတဲ့ငါတို့တူမာလေးငိမ့်အေးအိမ်ကိုမင်းတို့သွားမိကြည့်နိုင်တယ်။န
နင့်နာမည်ဘယ်သူပေးလို့ဘာအိပ်ပဲလဲလို့သူပြန်ဖြေလိုက်မယ်ဓာတ်စင်းဤအလျားကြောင့်မှရှင်းလို့ဆရာငိမ့်ဟာဒီဝိထုကိုဆရာစောစောအောင်စီသွားလေပရင်ရလာတဲ့ဘပူသားလေးနှစ်လက်ကို inspire ပြီးရေးပါတယ်လို့ဝန်ခံထားပါတယ်ဓာတ်လေးနှစ်လက်ပုံကိုလည်းတခါကသူ Facebook မှာဓာတ်ပုံတင်ထားပူပါတယ်ကျွန်တော်ပြန်သွားရှာတာမတွေ့တော့လို့မတင်ပေးနိုင်တာပါဆရာငိမ့်ဟာအခုချိန်မှာစင်ကလောင်ပါကျွန်တော်တို့အစ်စ်နဲ့သူ့ဝိထုတို့တွေဘလောက်ကောင်းနေပါညာသွားပြောနိုင်စွမ်းမရှိပါသို့တော့ခုကျွန်တော်ရေးပြခဲ့တာကအဲ့ဒီခေတ်အဲ့ဒီကာလအဟောင်းတွေကိုငင်းငွေ့နေခဲ့တဲ့ကျွန်တော်တို့လူငယ်တွေအတွက်တုံလှုပ်အံ့ဩပွဲဟာအရေးသားအစ်တစ်ခုဖြစ်ခဲ့တာပါပဲချင်းကိုထီးကျန်အမောင်တိချတာတဲ့လုံပိခန်းထဲကထွက်လာတော့ငါလဲခက်ရရပဲကျန်တော့တယ်ငါစပင်တွေဘီးပဲညာဆွဆွဖြူကုန်မှန်းအဲ့ဒီတုန်းကမရိပ်မိသေးဘူးငါကငါဟိုကဘာကျော်ဝိထုတွေကဇက်လိုက်လို့လို့ဘာလို့လို့ထင်နေမိသေးတယ်အမောင်ခန်းထဲကမယူးပဲပြန်ထွက်လာတာကိုလူအယောက်30လောက်နဲ့တခန်းထဲနေရတယ်ကလားတစ်ဖွဲ့ပြည်ကြီးတရုတ်တစ်ဖွဲ့ဒီကောင်တွေကရက်ကြော်နေမှုအလုတ်ခိုးလုံးမှုဒါရီကြီးပါပဲ ICA case ပေါ့ကျန်တဲ့ကောင်တွေကအရှိဥရောပါကနေလာတဲ့ဒီဘက်အာရှနိုင်ငံတွေပတ်ပြီးဘန်ငွေထုတ်ဆက်တွေလိုက်ဖောက်တဲ့ကောင်တွေရေဗီယက်နမ်ကပိုင်းနိုင်ရေအင်ဒိုနီးရှားဓမြရေငါရေဂေလန်ဘက်မှာ15နှစ်လောက်ထမင်းချက်ခိုးလုံးနေရကရဲမိပြီးထောင်ကျလာတဲ့ကြောင်မြောင်းတီတာလန်ဘက်ကဗမာလူကြီးတယောက်ရေဒါပဲထမင်းစားတဲ့အခါတရုတ်တဝိုင်းကလားတဝိုင်းပြီးတော့ကျန်တဲ့လူမျိုးစုံပါတဲ့ငါတို့လူတွေတဝိုင်းပေါ့ရေချိုးတဲ့အုတ်ရည်ကန်ကအစအဲ့ဒီအခန်းထဲမှာပါပြီးသားဆိုတော့ကရေချိုးကြရင်လဲသူ့အုပ်စုနဲ့သူတဖွဲ့ချင်းပဲဖျော်ပြေးရေးရလို့တော့ဘာမှမရှိဘူးစင်စားဖြတ်ငွေမှင်တုတ်ထားတဲ့အင်္ဂလိပ်သတင်းစာတွေရမယ်မိမပုံလုံးဝမပါအောင်ဖြတ်ထားတဲ့ Reader Digest Magazine အဟောင်းတွေရမယ်အဲ့ဒါကလည်းတပတ်တစ်ခါမှအစ်စ်လဲပြီးတာဆိုတော့တပတ်လုံးဒါရီကြီးပဲဖတ်နေရတယ်။ဒါနဲ့ငါလဲဆက်ပြာတုံးကိုအန်စာတုံးဖြစ်အောင်ထုထည့်ပြီးကျဲမြင့်မော်ဇရာွက်ဆွဲကျွေပြစ်တလို့ကစားနီးတစ်ခုတီထွင်ပြီးကို့လူတွေနဲ့အပြင်းပြေဖို့စူးစမ်းတော့တာပဲ။တဖြည်းဖြည်းနဲ့လောင်းကြီးတွေပါလာလိုက်ကြတာ။တချို့ဆိုထမင်းစားချိန်ရောက်ရင်ထမင်းရဲ့အသီးရွက်ကြော်လေးရဲ့ပဲစားနေရတဲ့ဘွားတွေရောက်ကုန်တယ်။လူတိုင်းရတဲ့ငမုတ်ကြော်ခက်လက်လက်တကောင်ကရှုံးကြည့်ပြလိုက်ရတာကိုကလားတကောင်ဆိုငါ့ကိုပြောတယ်မင်းတီထွင်လိုက်တဲ့လောင်းကစားကောင်းမှုကြောင့်ငါ9ကျော်32ကောင်အကျွေးတင်နေပြီတဲ့ဟိုတရုတ်ဖိုးကြီးလဲမနက်တိုင်းရတဲ့ပေါင်မုံမီးကင်မစားရရှာဘူးပေါင်မုံအချက်ပေါင်း90လောက်အကျွေးတင်နေရှာတာထောင်ကလွတ်တဲ့အထိမနက်စာငတ်ပြီးထင်တာပဲတဲ့ငါတဟီဟီနဲ့ရီအဲ့လိုပါပဲငါကရောက်တဲ့နေရာမှာကြရထအောင်လှုပ်တတ်တဲ့စောက်ကျင်ရှိတာလားမသိပါဘူး။တဖြည်းဖြည်းနဲ့ဆက်ပြာအန်စာတုံးနဲ့ဆော့ရတဲ့ကြွေဝိုင်းနာငါမကက်တော့ဘူး။ကလားဖွဲနဲ့တရုတ်ဖွဲတွေရေလဲဆွဲပြီးသူတို့ကြီးပဲဆော့ကုန်တယ်။ပေါင်မုတ်18ချက်၊ငမုတ်ကျော်88ကောင်၊ထမင်းစားပြီးကြွေးတဲ့ပန်းတီအစိမ်းအလုံး20။မင်းကငါပေးရမယ်၊ငါကမင်းကိုပေးရမယ်။အိုးရှုပ်ရှက်ကိုခံနေတာ။ကလားနဲ့တရုတ်စကားတွေကမပေါက်ပဲအငင်းခုန်တွေဖြစ်ငါ့ကိုဒီညအိတ်ခံကြီးနှိပ်ပေးရင်ဟိုကောင်စီက9ကျော်3កောင်မင်းယူလိုက်ဟဲ့အောင်ငါအကျွေးတဲ့က3កောင်ဒီကောင်ကိုပေးနော်ဘာရီမန်းကိုမသိတော့အောင်ငါဆက်ပြာတော့ငါကြိုးမွေကုန်နေဒါနဲ့အဲ့အရှုပ်ထုတ်တယ်ငါမနေတော့ဘူးဟိုအရှိဥရောပကောင်တွေနဲ့ဒိုက်တူတူထိုးကျင်လိုက်သူတို့တွေ့ကြုံတွေမီးလိုက်နဲ့အဖွဲကြနေပြန်နေ ATM ဆက်တွေကိုဘလို့လိန်ထုတ်တယ်ဆိုတာဘာညာပေါ့အဲ့ဒီတော့ငါငါအတွက်အထူးစံကြီးပဲဒီကောင်တွေဟာအစ်စ်မြင့်တဲ့သခိုးတွေပါလားပေါ့ဒီငွေထုတ်ဆက်ပတ်စံလိန်ထုတ်တယ်ဆိုတာငါငငယ်က Terminator 2တဲကကောင်လေးလေအဲ့ကောင်လေးဓာတ်ရှင်ထဲမှာလှုပ်ပြတာလို့မြင်မှုတာကိုပညာရှင်တွေနဲ့တွေ့နေပါလားဆိုပြီးငါမယ်ရင်တွေခုန်လို့ရေဟိုအရင်တလောကဗမာပြည်မယ်အဲ့ဒီအကွက်တွေနဲ့ခက်စင်စင် ADN ဆက်တွေမှာပတ်စံတွေပတ်ထုတ်သွားတဲ့သတင်းဖတ်ရတော့ငါကောင်တွေရန်ကုန်များရောက်လာသလားလို့တွေးရင်ပြုံးစီစီဖြစ်မိသေးတယ်ဖြစ်တော့မဖြစ်နိုင်ပါဘူးဒီလောက်နှစ်တွေကြာလာပြီဟာမ
ငါတို့စကားဝိုင်းတယ်ဟိုဘီယန်နန်ကပိုင်းနိုင်နဲ့အင်ဒိုနီးရှားတကူတော်ဓမြကောင်ဝင်ပါလာပြန်တော့အတော်မြိုင်တာကလားဒီကောင်တွေရဲ့အတွေ့အကြုံကလည်းကြောက်စရာရဲ့ကပိုင်းနိုင်ကောင်အတွက်အဲ့ဒီခေတ်ကစင်ကာပူလိုနေရာဟာငွေရင်းကြီးဆိုပဲလူတွေကရာဇဝဲမှုနဲလို့တော့တတိသိမ့်မရှိကြဘူးတဲ့တရက်တရက်လူတော်တိုးပြီးပတ်နိုင်နေတာပတ်စံတွေကိုတုံးလို့မကောင်ဖြုံးလို့မကောင်ဆိုလားမအီဘေးကရတဲ့ပတ်စံအကုန်နိုင်ကလက်တက်ပြီးကုန်တာပါပဲတဲ့အဲ့လိုပြောနေရင်ဗဇက်ကအိုးလေးလေးအိုးလာလာတွေရွတ်ထည့်ပြီးထကနေသေးတာအရန်ကြိုက်တာတဲ့ကလပ်ကိုတဲ့ဒါနဲ့ဘလို့မိလာတာလဲမိတော့ခေါင်းလှုပ်စေးနဲ့အရက်တွေများမူးမူးနဲ့စူပါမားကတ်ထဲကငါးကြီးကြီးတကောင်ကိုဝယ်စားနိုင်ရက်နဲ့တော့ခိုးရင်မိသွားတာစေးနဲ့အရက်ကွဲနေတဲ့အချိန်ကမကုံလီတော့ရဲတွေကိုသူကပိုင်းနိုင်ပါဘာညာတွေပါအကုန်ဝင်ခံပလိုက်တယ်တဲ့ငါလှက်ခွန်းလူကဖင်ကောက်ကောက်နဲ့ဇမင်းသားရုပ်ရဲတွေကိုစေးကြောင်ပြီးကပိုင်းနိုင်ပါလို့ဝင်ခံတဲ့အကြောင်းတေးဥဆောင်ပြနေရရှင်နေရတယ်အင်ဒိုနီးရှားသမားကတော့နည်းနည်း serious ဖြစ်တယ်သူ့လုပ်ငန်းအကြောင်းရှင်းပြတာတွေကရုပ်တည်ကြီးနဲ့ရယ်အမဲလိုက်တာကြာနေတာပဲချင်းကပ်ပုံတားကောင်ရှားပုံလူပုံရိုက်ပုံထွက်ပေါက်လန်းရှားထားပုံအစရှိတဲ့ဖြင့်အစင်စင်တွေကိုကျမ်းမြင်ပေါ်ပုံတွေချစ်ပြီးရှင်းပြတာအတော်စိတ်ဝင်စားစရာကောင်းတယ်သူတို့ရဲ့စိတ်နေစိတ်ထားလှုပ်ရှားပုံငါ့အတွက်အဲ့ဒီဟာတွေဟာနောက်မှအတုံးဝင်စရာတွေဖြစ်လို့ဖြစ်မှမသိဖြစ်ကုန်နေဥပမာနောက်တစ်ချိန်ငါဘီးလက်မှာရုံးကန်စဉ်ဘလို့နေရာတွေမှာဘလို့တတိထားရမယ်တို့အပျော်တန်းကောင်နေနဲ့ရင်ဆိုင်ရတဲ့အခါပတ်စံအိတ်ထဲငါးချက်30အသင့်ဆောင်ထားပြီးရှိတာအကုန်ယူသွားပါငါ့ကိုဒုက္ခမပေးပါနဲ့လို့ရှောင်းတိန်တက်လာတာအဆရှိတဲ့ဖြစ်ပေါ့ညတိုင်းကြရင်အဲ့ဒီအခန်းထဲမှာလူတရက်စာကွက်ပစ်ကြီးဘဲညာနှစ်ခုရှိတဲ့အထက်ကကလားတစ်ဖွဲ့တရုတ်တစ်ဖွဲ့တက်အိတ်တယ်။ငါတို့နိုင်ငံတကာရာဇဝတ်သားများအုပ်စုကအလဲအတမန်သလင်းမှာခွေအိတ်တယ်ပေါ့။အမဲကလားအဖွဲ့ကပလတ်စတစ်ကောက်တဲ့အသက်80အရွယ်ကလားဖိုးကြီးတယောက်ပတ်စပို့အတုနဲ့ပြန်ထွက်ဖို့ကြိုးစားရင်းလေးစိတ်မှမိလာတာ။ဝယ်လိုက်တဲ့ပတ်စပို့အတုကမုတ်စိတ်ပါပြီ။ "तू ကမုတ်စိတ်မပါလို့"တဲ့ဟာတာနဲ့တရုတ်ဖွဲ့ကအသက်80အရွယ်လက်သမားခိုးလို့ရင်ထောင်ကျလာတဲ့အဖိုးကြီးတို့ကအပြန်အလှန်ပညာပြိုင်ကြတာဗျာကလားဖိုးကြီးကအပူနာတေပူနာတေပါညာကလားတရှင်တပုတ်သူပြီးသွားရင်တရုတ်ဖိုးကြီးကညီအောင်ဝောင်ဝောင်အတန်ဆွဲပြီးအတန်အဆွဲအငင်အပြည့်ပါတဲ့တရုတ်အော်ပရာရှေ့တခြင်းအမဲအဲ့လိုတွေပညာပြိုင်ကြတာရဲ့ခုခေတ်စကားနဲ့ပြောရရင်တရုတ်ကလားရက်ဘက်တဲဖြစ်နေတာမျိုးတခါတလေတဟာဟာတဝါဝါနဲ့တခါတလေငါတို့ခမအဲ့ဒီအဖိုးကြီးတွေဘာရီဆိုနေမှန်းနားမလဲပဲကြေကွဲနေတဲ့တခြင်းတန်ကြောင့်ဘူးမတိဘာမတိဆွေးလို့ဆွေးအဲ့လိုတွေပေါ့လူစိတ်ဟာနားလဲရခက်တယ်လူတွေကိုအဲ့လိုထောင်းထဲထဲလိုက်အပြစ်ပေးလိုက်လို့လိမ္မာလာနိုင်သလားငါတော့မထင်ပါဘူးဥပမာငါနဲ့ပေါင်းနေတဲ့အဲ့ဒီရာဇဝတ်သားတွေဆိုပါတော့ရက်တွေလတွေကြာလာတဲ့အခါငါသူတို့ကိုကြောက်စရာလူတွေလို့မမြင်တော့ဘူးသူတို့ကတာမန်လူတွေပဲလို့မြင်လာတယ်ဒီနေရာလေးထဲမှာအတူတူရှင်သန်ကြရင်ဒီလူတွေဟာသူ့လိုငါလိုလူတွေပါပဲအသက်မွေးဝမ်းကြောင်းမတူရှာတာပါလို့ကိုမြင်လာတာမျိုးသူတို့အတွက်လဲခြားတိတ်လေးငါဟာဖက်ခဲ့မှုတဲ့စာအုပ်တွေအကြောင်းပုံပြင်ပြောသလိုထိုင်ပြောနေနိုင်တဲ့ကောင်းလေးတယောက်ပဲသူတို့မသိတဲ့အကြောင်းအရာတွေကိုတနေ့တစ်မျိုးမထက်ရအောင်ရှောက်ပြောနေတယ်ပေါ့အပြန်အလှန်တန်ရုံးစဉ်တွေတွေ့လာကြရတယ်။ချိန်ကာလတစ်ခုအရောက်မှာကလားတွေကောတရုတ်တွေပါတဖြည်းဖြည်းအဲ့ဒီအခန်းထဲကထွက်ပြီးအိမ်ပြန်ကုန်ပြီ။တနေ့တော့ငါးလှည့်ရောက်လာတယ်။ငါထွက်ရတော့မယ်။ဘန်းဆက်ဖောက်ထွင်းနဲ့အရှိဥရောပသား၃ကောင်ဗီယက်နမ်ကပိုင်း၌အင်ဒိုနီးရှားဓမြငါအုပ်စုဖွဲ့ပြီးထိုင်နေကြတယ်။ဒီအုပ်စုတွေကငါအရင်ထွက်ပြီးပြန်ပြီးကျန်တဲ့လူတွေကအချိန်ဘလောက်စီကြံအောင်မလဲတွက်ချက်ကြတယ်။အကုန်လုံးပြင်ပြင်ရောက်တဲ့နေ့တနေ့မှာချိန်ဆိုကြမယ်။နေရာရွေးဘယ်နေရာဆိုအားလုံးလာလို့ရမလဲ။ဘဏ်ကောက်ဆိုအကုန်အဆင်ပြေနိုင်တယ်။အီးမေးလ်တွေအင်တာနက်တွေမကြဘူးသေး။ဆက်သွယ်လို့ရမယ့်ဖုန်းရှိမရှိ။ရှိတဲ့ကောင်တွေရဲ့ဟာကိုကျန်တဲ့လူတွေအလွတ်ကျပ်တွတ်တွတ်ရွတ်ကြ။အားလုံးအပြင်ရောက်တဲ့နှစ်တစ်ခုရဲ့လာတစ်ခုရက်တစ်ခုမှာ
ဗန်ကောက်ကိုအကုန်ဆင်းလာပြီးလူစုကြမယ်။ဘာလုပ်ကြမှာလဲဆိုတော့ငါတို့အုပ်စုစုဖွဲ့မိရင်တခုခုလုံးလို့ရမှာတည်ကြတယ်တဲ့။အဲ့လိုပြောပြီးကျင်းနေပြုံးတွေပြုံးနေကြတယ်။နောက်တနေ့မနက်ငါခန်းထဲကထွက်ရခါနေတော့ဟေ့ချင်းကိုကောင်းလေးလို့အဓိပ္ပာယ်ရတယ်။ငါတို့တိုင်ပင်ထားတဲ့အတိုင်းပြန်ဆုံမယ်လို့ခရီးပေးသွားစမ်းတဲ့ဟိုသုံးကောင်တဲကတကောင်ကခရီးတောင်းတယ်ငါကပြုံးဖြစ်ဖြစ်နဲ့ဒါဒါအေးပါအေးပါလို့ပြန်ပြောရင်ကပိုင်းနိုင်နဲ့ဓမြကိုလက်ပြနှုတ်ဆက်ခဲ့တယ်ခုဆိုအဲ့ဒီအပြစ်ပြက်ဟာ18နှစ်ကြာခဲ့ပြီသူတို့နဲ့ချင်းဆိုထားတဲ့နေရာကိုငါမသွားခဲ့ပါဘူးသွားတာသွားဖြစ်ခဲ့ရင်ငါဘဝဘာရီဆက်ဖြစ်မယ်ဆိုတာဘသူပြောနိုင်မှာလဲငါလူတွေဟာဂရိမတီတဲ့ချင်းကိုကိုခုရိမမိနိုင်ရှာကြသေးဘူးလားဒါမှမဟုတ်တက်ရှိထင်ရှာကောရှိကြသေးရဲ့လားငါမသိကြပါဘူးလေငါတခါကပြောခဲ့ဘူးတလို့ပေါ့ဘဝမှာတချို့အရာတွေကပြစ်စလအဖြစ်ထားတာပဲကောင်းတယ်